ပါမဆမ်းများပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့ပါမဆမ်းများတီဗီ ရှင်ငယ်ပိုင်ဥရှိကြီးလို့ထင်ရှားတဲ့အတိုင်းပင်လယ်ရှင်ငယ်ဝင်းတဲ့ဒေသအောက်မြန်မာနိုင်ငံတစ်ခုလုံးလိုကတော့အများဆုံးအားထားကိုးကွယ်ကြပါတယ်အထက်မြန်မာနိုင်ငံမှာလည်းတချို့ကကိုးကွယ်ပါသားကြပါတယ်ရှင်ငယ်ပိုင်ဥရှိကြီးတမိုင်းနဲ့ပတ်သက်တဲ့မိမလကျုံကတော့မြဝကျုံမော်ဒီသားမှာအထူးထင်ရှားကြော်စောတဲ့ကျုံဖြစ်ပါတယ်မွန်စာပေအခေယာမှာမမလီယဲလူရှိသားပြီးတော့အထိပ္ပယ်ကတော့မြရယာပင်
ပြည်သူတကြီးကွယ်လွန်နေဆိုင်ရောက်ခဲ့ပါတယ်သူကငယ်စဉ်ကလေးကဖခင်ဖြစ်သူတကြီးကွယ်လွန်နေဆိုင်ရောက်ခဲ့ပါတယ်သူကငယ်စဉ်ကပဲစောင့်ပြညာကိုထူးချွန်စွာနဲ့တက်မြောက်သူဖြစ်ပါတယ်ဖခင်ကြီးကွယ်လွန်နေခါမှာသူတက်တဲ့စောင့်ပြညာနဲ့မိခင်ကြီးတော်ဖြူကိုလည်းလောက်ကင်ကျူးမိပါတယ်ဖခင်ကြီးကွယ်လွန်နေအချိန်အထိမရှင်တို့မိသားစုမှာစာဝန်ကြီးလည်းမပြည့်စုံဆင်းရဲနှံပါလုံးတာကြော
ဒေါ်သူရဲ့အမားဖြစ်သူကိုငွေသုံးမိတာခြေထားဘူးလားကိုသတိရသွားပါတယ်။ဒါနဲ့အမားဖြစ်သူဒေါ်သူထံသွားပြီးတာကလေးမောင်ရှင်ကိုရှင်ပြနိုင်မှုအတွက်အကျွေးသွားတောင်းတော့ပါတယ်။အဲဒီခါမှာဒေါ်သူကစီးပွားရေးပြင်လဲပြီးတော့ကောင်းစားနေခြင်းဖြစ်ပါတယ်။ဒေါ်သူကကျွေးမပေးဘဲနဲ့ဒေါ်ဖြူကိုဆဲဆိုချိန်မှလှုပ်လိုက်တဲ့အတွက်ရှက်လဲရှက်စိတ်ကလဲနာမျက်နှာလဲငယ်လာလို့အဲဒီရွာမှာမနေတော
xin hóa bí rô. A trò phía tù, trò phía nè lại nì bí rô. Lô cảnh chung mùi rê lù sù bà rình. Trần nì mà rô, máu xin xin phía nè mở trá, ngùi chí xào phí bù. Má áo nè máu xin nô nè áo gà, nhá gô tà mạ phía nè mẹ mẹ lạ chung ngô lại bà tòa lì bà rình. Máu xin nô mà tòa yào mì gà, mẹ mẹ lạ chung mà xì rê. Kì yên mô xú mà chì yè tà mì lì áo gà, chá kè khá yà lù tì xông bí rô. A xin nè phía gà mẹ mẹ lạ chung mà sao xào nì yà lì bà rình. Mimala Jungo, Moshino Pue Jaude Kama, Moshinga, Nayere Adre, Yoko Malaya Bay, Ne, Lee Sau Timitapi, Nigayali Bari, Moshinga, Lee Sau Yene Pinalo, Athen Palare, Tuye Sango Dia Kamaro, Mimala Jungo, Sau Nijare, Natami Liaga, Moshingo the Bota, B, Layak Tiso Kakon Jali Bari, Moshin Yet Tamihita Logule, Wamu Pilo Pizza Bari, Eina Maro, Lipia Tame Lodeka, Natami Riga, Limatana Yalo, Sweetaza Bari, Eina Maro, Alon the Bodu Menai B, เมจ่าเรตุเปิ้นเล่เดฉานาเกโบเมนไนเดคามาหมอชิงกะตองจิ่งไตไนเมจ่าเรตั่วลีเตจีกะหมอชิงโกชีเดปิจาทาเกยาลีบาเรอะรีจิ่งกะซาปีแคนซูตุหมอชิงโซเรสกะบงปอปอลาบาเรดาบิเมหมอชิงกะชีเดเมยามีแลตั่วมาเวเปี่ยวตั๊วกะอะชินละแลลีเปียอะนอกแคมีเนเพ็ดตั๊วเรลุซูจาบาเรอะรีจิ่งกะซาปีเปิ้นเล่ปิงโกป่ายซายาลุเปิ้นเล่เนชาขุยซาตอกยาเรตุรุเยปูซอนปาดาจีเมจิงโกคันยาเรชิงแกบายอุชิ่นจีผิดปอลาบาเร ရှင်ကပိုင်မြို့ရဒေသတွေမှာအများအပြားဥရှင်ကြီးကိုအထူးယုံကြည်ပြီးတော့တင်မြောက်ပါတာကိုယ်ွယ်ကြပါတယ်။ကျုံညော်ရဒေသခံတွေမှာရှင်ကပိုင်ဥရှင်ကြီးကဒီကနေ့အချိန်အထိကျုံညော်ကြီးတွေပေါ်မှာနေထိုင်လျက်ရှိရဲ့လို့ယုံကြည်ကြပါတယ်။ဒေသခံတွေကအစွဲလက်အလွန်ကြီးမားပြီးတော့ဒီကျုံကအလွန်နဲ့ကြီးတဲ့နေရာဖြစ်တယ်လို့ယုံကြည်ကြပါတယ်။ကျုံဒီမှာအပြောဆိုမှာအပါအမမရှိစေဖို့အထူးသဖြင့်တော့မိကျ
ဒီနေ့ကတော့ဒီညနေပိုင်းမှာတင်ဆက်ပေးတဲ့အတော်ဖြစ်သူဒေါ်ပြူနဲ့လိုက်နေပြီးတော့လောက်ကန်ကျွေးမွေးတယ်လို့ဆိုပါတယ်။တစုံတရာအမှားရွေးရှိခဲ့ရင်တော့ဥရှင်ကြီးကမိချောင်းနဲ့တိုက်လိမ့်မယ်လို့လည်းယုံကြည်ကြပါတယ်။ဥရှင်ကြီးကစိုးတင်မြောက်တဲ့အခါတချို့ကညာဥပိုက်တင်မြောက်ပြီးတော့တချို့ကတော့အာယုံတက်တဲ့အချိန်တင်မြောက်ကြပါတယ်။တချို့ယူစားရီမှာတော့ ဥရှင်ကြီးကရှိခိုးချိန်ထိရှစ်ပါးတိလာဆောင်နေတာကြောင့်နန္ဒပိုင်းမှာတင်းနေလို့ဆိုကြပါတယ်။ပရိသတ်များရှင်ဒီနေ့မှာကျမတို့ရဲ့ပါမစံများ TV channel လေးကနေတင်ဆက်ပေးခဲ့တဲ့ရင်းခဲ့ပိုင်းဥရှင်ကြီးရဲ့အကြောင်းကိုပရိသတ်တွေအားလုံးကစနေသက်မယ်လို့မျှော်လင့်ပါတယ်။ဒီနေ့မှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတ